ซาลงเนี่ยพี่บอกมาเอ้ยสายมาตะเนียนนี่แหละชื่อเดอ่ะเปียโหเนี่ยโจจ้าโจจ้าไลฟ์นี้ๆล้วนยาละชื่อเดดูชุดเต็มไม่แก่นี่แหละชื่อเดสรอกซินดีบาเลยมาหอกนอกแต่ซีวายตะคู่เลุเลุท้ายอ่ะมั้ยสรอกเมสเสจนี่ยาตัวบ่อะจังมุมินทมีตะตะลงมินทมีเลุเสียมะรู้มินทมีไม่น้าอะไรเฉยมามินทมีไม่เลุเลยดิโลซีวายตะคู่เลุอ่ะมั้ยสรอกเมสเสจนี่ยาละรอกูราอะโลเมสเสจนี่ยาเลยนี่สรอกไม่แก่ไปเลยน่ะเลยอะกูสรอกซีเลท้
ဖက်ခါလုံးနေမာရမယ်ဆိုတော့အတိတရားဝင်လာပါတယ်ကိုဖစ်ကိုကျေးဇူးတင်ပါတယ်သန့်ကျူကိုဖစ်ပြီးပြီးထွေးလောက်တော့ဒီကိုဖစ်မှာအလုပ်လုပ်အောင်ဆိုတော့ဗီဒီယိုတွေပါပဲသူ့ကိုလည်းဟိုလေဝန်တာပါတယ်လို့လူကတော့သူ့အချိုးပေးနေသူလားဆိုတော့ဝန်တာတယ်ခုံယူပါတယ်မဟုတ်ဟိုအားကြားရဆိုတာထက်လေဟိုဒီလိုအချိန်မှာသူလောက်ရဆိုတဲ့အခါကျတော့ဒါသူ့ရဲ့ဟိုအတိတ်ကကန်လေးရောသူ့ရဲ့ဒီက
ကိုကိုရိုင်းစီစဉ်ရရဆိုတဲ့အခါကျတော့ကိုယ့်ရဲ့စိတ်ကူးပုံစံလေးနဲ့လှူထားရဆိုတော့ကြည့်ရတဲ့ဟိုခိုင်းမြင်နေကြရတဲ့ဒီဇိုင်းတော့တမျိုးစမ်းနဲ့လှူထင်ပါတယ်ဟုတ်ဒီနုပညာလို့ဆိုတာအများအားကြီးရိုင်းလိုပဲလိုင်းတက်လာတာရှိရင်လိုင်းကျသွားတာရှိရဆိုတဲ့အခါကျတော့ဒီလောကရန်တရားကိုကျန်ကျန်ခံနိုင်မှုအတွက်ကဒါနုပညာသမားတွေမှာရှိတဲ့နယ်လို့လင်းရတော့ထင်တယ်အဲနာမည်ကြီးတဲ့အ
လိုဘောနော်ဟိုကိုရဲ့ဒီ crew ကိုဒီလုံနေတဲ့လူတွေကိုစိတ်ညောင်လုပ်ခဲ့ပါဆိုတော့တကယ်ကိုခင်မဟုတ်တော့တဲ့အချိန်ကျရင်ကိုပယ်ကုန်ကြတာပေါ့အဲ့လိုတော့တင်ရတော့မြင်တယ်အဲ့ကြောင့်တရားရပါတယ်ဟုတ်ကိုကတော့တွေ့ရင်လေအပေါ်မလိုပဲသိရမလားဟဲ့ဟဲ့မအဲ့လိုကိုကလိုက်လိုက်ခေါ်တာလေအဲ့လိုချောင်းမလေးလောက်ပါတော့အခုတော့မအောင်လှည့်ကြတာအဲ့တော့ကတော့ကိုကကြောင့်ကိုကစခေါ်ရတာကြိုက်တာသူတို့စိတ်ထဲမှာဘာဖြစ်နေလဲမသိဘူးကိုစိတ်ကတော့လုံးဝအဖြူတယ်ပဲဟိုကိုလာပြီးတော့အဲ့လိုပေါ့နော်ဟိုမင်းကြီးလည်းမင်းပြိုင်နဲ့ပိုင်တော့လည်းအယောင်ပြောင်းသွားနိုင်တာပေါ့နော်အဲ့တော့ကိုကတော့မသိရင်ဟဲ့မအေးနေကောင်းအဲ့လိုပေါ့နော်ဟိုကအရှင်တည်းကလည်းဆက်ဆက်လူနှစ်ပူနေခဲ့တဲ့ဟိုအချောင်းမတယောက်ဆိုတော့လေမအောင်လည်းတိပါရွှေတင်နေမှာဆက်မအေးဘာလို့လန်းလန်းခေါ်တာဆိုတော့အဲ့ကျန်ခရိတ်မပြောက်သေးအဲ့မအောင်လည်းအခုမှသွားပြေကွာလေမအေးပြန်လာအဲ့လို transformation လို့နေရတာကိုကိုကိုစိတ်ညက်တယ်အဲ့လိုမျိုးနေရမွန်းချက်တယ်လို့ခံစားအဲ့တော့လွတ်လပ်ပဲနေရဘလို့နေလဲကျမအသက်ရှိနေတဲ့ရွေးကျမဟိုအားလုံးခင်ခင်မင်မင်နဲ့ပြောပြောရှင်ရှင်ပဲကိုကိုကိုနဲ့အတူတူပဲဆိုရဲလို့မောင်နှမကြီးလိုမျိုးပဲဆက်ဆံတယ်အမကလည်းတိမာပါအမတော့ပူတိရပါဘူးတမီးနဲ့နှစ်ပေါင်းညားစွာဟိုဟိုကျမကလမချင်းဆွဲဘွားတွေကအမတော့တိနေလေဟိုမြရဲ့ကလမချင်းဆွဲဆိုဘာလို့ဆိုကျမကရှူတင်လိုက်လို့ရှင်လေခုံကတစ်ဖက်ချင်းရတစ်ဖက်ထီရတစ်ဖက်ဆိုလို့ကလမချင်းဆွဲလို့နေရတော့တိရမလားအဲ့လို့ဆိုတော့ဟိုနုစီလေကလမချင်းဆွဲနုစီလို့ပြောတော့လက်တရားနှစ်ဖက်ဆုံးတော့မအားဘူးဆိုအဲ့ထဲကနေခဲ့ရတဲ့လူတွေဆိုတော့အမတော့ပူတိရပါဘူးတမီးကစိတ်ပြောင်းသွားရလားမပြောင်းသွားရလားဆိုတော့အဲမအားလို့ပူတိပါတယ်တမီးထက်စာရယ်ဘောနော်ဘေးရလို့ကတော့ပူတိတာပါတရင်တော့ DJ တရားရဆိုလေမဟုတ်ပါဘူးတမီးတို့ကလေ online ပဲကြည့်တော့လေ online ခက်မှာအဲ့လိုတစ်ပတ်ဆိုတရင်တော့တရားရုံနေတော့သွားနေတော့ကိုလည်းဆက်စုတာပါတော့ဟဲ့ဘာဖြစ်မှလဲဘာမင်းချလိုက်ပြီးတော့ဘောနော်ဟိုမဆက်စုတာအထက်ကိုကမင်းမချဆိုတော့ပုံဆက်စုကျင်တယ်လေဟဲ့ဘာဖြစ်သွားလဲမသိဘူးဘောနော်ဟိုအမျိုးမင်းကလေးဘက်ကပဲနားမှလားဟိုအမျိုးသားဘက်ကပဲစိတ်ဆိုးရမှလားဆိုတော့အဲ့လေကြည့်ပြီးတော့မီဒီယာကြီးကမိုးရွာနေထီးနေသွားကြရယ်ဘောနော်ကိုကသူတို့ကြည့်တရားရပါဘောနော်အရင်ဆက်စုတာပဲဘောနော်ဒီအကိစ္စဆိုတာဒီအမျိုးပညာသမားမှဖြစ်တာမဟုတ်အပြင်မှာလည်းဖြစ်နေကြအပြင်လူကြတော့မမေးဘူးဘောနော်အဓိကတရားခါကတော့ဘသူမပြုတ်မိမိမှုပါပဲလို့ကိုကတော့ဘာဖြစ်ဆိုတော့ဟိုအခုအမြဲ message ပေးသလိုဘောနော်အမျိုးသမီးလေးတွေကဟိုကိုကြီးစာကိုချစ်သူကဘလောက်ကိုကိုချစ်တယ်ပြောပြောဗဇက်နဲ့ချစ်တယ်ပြောပြီးဗဇက်နဲ့ယူတယ်ပြောတာလုံးဝလုံးဝမယုံကြည်ပါနဲ့လို့လောကမှာနှုတ်တရားစာတလုံးဆိုတဲ့အတိုင်းပဲစာချုပ်စာထဲမှာလက်မှတ်ထိုးပြီးမှဘဝကြီးကိုပုံအပ်တင်ပါတယ်လို့ပြီးသွားတော့မှဖြစ်ကြတဲ့အခါကျတော့တစ်ချက်ကနေတတိုင်းမိတုံးသိပြီးအချက်တွေ꿰တာပေါ့နော်ကို့အတွက်မကောင်းဘူးဆိုတာကိုကိုကတော့ဒါဒီ interview တွေကြည့်ကြည့်ပြီးကိုကပြောတော့ဟောမင်းကလေးရှက်မှာပဲလေသူကိုလေးလူတိုင်းကဘယင်မဖြစ်ချင်တယ်သူများစော်ကားတဲ့အမျိုးသမီးလည်းမဖြစ်ချင်သလိုဘသူမှမငင်ငယ်လည်းမဖြစ်ချင်ဘူးဟုတ်လားမပေါ်လာရင်လည်းကိုယ့်ဟာလည်းရှိတာပဲလေကိုယ်ကိုလည်းကြလည်းပြုံးပြုံးလေးကိုလုတ်ခဲတာကိုဝင်ခံမှာပေါ့အဓိကလောကမှာတော့ကိုမမရင်ပြီးတာပဲလေကိုမလူတိုင်းကအမားနဲ့ကင်းလို့လားဘသူမှအမားနဲ့မကင်းဘူးသမီးမြင်တဲ့လူတော်တော်များများ
อุ๊ยสุริยากูฉิ่งดิอม้าตะคู่คู่ก็တော့ลุ้มมีมาပဲไอ้ตัวจังอม้าเนี่ยไม่เกินเนี่ยหลูเจนตู่ๆเตี่ยวเนี่ยเตี่ยวคว้นลุ้นน้าเลยไปไล่กูแลไอ้เจนเนี่ยโหอม้าลุ้มมีอยู่ตัวเราไม่ลุ้มมีอ่ะกูๆๆโหไถ่ไหนมั้ยโหลลิ้นเทนมาอาก็เนี่ยจ้าๆนวลๆจ้าๆนวลๆไอ้กาลีก็တော့ถั่วลายเนาะอารมณ์ โอ้จี้ได้ตัวด้วยอย่างเปียวไปแล้วโหสะแลนนี้เนี่ยชิดเสียกลางนี่แหละโหลเทมมาเลยเปียวจีลากงเลยเตยเนี่ยเนี่ยนี่ก็ปอนเนาะโหปะเต็งอ่ะหวยเมี้ยฮัลโลวาอสูเนี่ยฉอกกูญีหมองเนี่ยกูเนี่ยตั้วยะๆมั้ยไดรเตอร์กูเปี้ยงดีอ่ะบ่าวหวยเมี้ยฮัลโลวาอสูเนี่ยสั่นจ้างสั่นจ้างว่าไม่มาโหสูว่าตะเมียน 28ล้านอสูปอนเนาะอสูเนี่ยฉอกฮัลโลวาอ่ะน่ะอยากไปไปมั้ยอะยินซวยด่าดิบ่าวนี่คว่กัจจี้เนี่ยมาดาบิดุเต็มน่ะอุบาทานะพี่น้องมาอะกั่วลงหมอกดอกเนาะ ตะทุ๊กตะทุ๊กชวนเลยซ้าลูกกองเลยซ้าจริงเนี่ยปะสั่นไอ้เจ๊แท้ๆเลยตะจ้าลงเลยโหเลยตะคู่ชิ้นพี่ซ้าละอยู่มั้ยโหโซแล้วก้าวมาได้ไอ้มาทีวีจิ้นเนาะอโซจ่าบ่เนาะโหตั้วลาละกว่าไอ้เจ้าอโซบ่ไอ้เจ้าเนี่ยอโซอะเปียงเนี่ยอฉ่ําเออฮัลโลวาฮัลโลวาโหเปล่าล่ะฮัลโลวาโหเปล่าล่ะไอ้ฮัลโลวาเลยไอ้แท้ๆเลยตะทุ๊กชิ้นเลยตะจ้าลงเลยหรือว่าซะโหว่าดิโลชิงกว่าเลยอวยอ่ะจิ้นช
ဒီလိုစိတ်တော့ခါရောက်နေရလေကိုယ်လည်းမကြိုက်သူလို့သူများလည်းမကြိုက်ဘူးလို့ထင်တာပဲအဲ့တော့အဲ့ဒါလေးတစ်ခုတော့ဟိုအားလုံးပျော်ရွှင်ချမ်းမြေပါစေလို့အားလုံးဒါလေးကိုကြည့်ပြီးတော့ပျော်ရွှင်ရဲမောနိုင်ကြပါစေအားလုံးပဲစမ်းချမ်းကြပါစေ